မြောက်ကိုရီးယားနိုင်ငံရဲ့နျူကလ িয়ার စီမံကိန်းယူနယ်ပတ်သက်ပြီးအမေရိကန်ရဲ့တိခါမှုအတိုင်းတာဟာကုန်ဆုံးသွားပြီဖြစ်တယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကတောင်ကိုရီးယားသမ္မတမွန်ဂျင်အင်းကိုပြောဆိုခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကဇွန်လ30ရက်နေ့ကအင်ဖြူတော်မှာတောင်ကိုရီးယားသမ္မတမွန်ဂျင်အင်းကိုအခန့်တွေ့ဆုံခဲ့စမှာအခုလိုမျိုးပြောကြားလိုက်တာဖြစ်ပါတယ်။မြောက်ကိုရီးယားနျူကလ িয়ার နဲ့ပဲထင်းတုံးကြီးအစီအစဉ်တွေကိုရပ်ဆိုင်းသွားစေဖို့အကောင်းဆုံးနည်းလမ်းအဖြစ်ပျုံယမ်းအစိုးရနဲ့ဆက်ဆက်ဆွေးနွေးသွားဖို့မွန်ဂျင်အင်းကယူဆထားနေချိန်မှာထရန့်ကအခုလိုပဲပြပြတသားပြောကြားလိုက်တာလည်းဖြစ်ပါတယ်။လူအသက်တွေကိုအလေးထားမှုမရှိတဲ့အစိုးရတရက်ကိုဆက်ဆက်ဆွေးနွေးရေးလမ်းကြောင်းနဲ့ဆက်လက်ချဉ်းကပ်ဖို့စိတ်မပါတော့ဘူးလို့လည်းထရန့်ကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားရဲ့စစ်ကြောတုတ်တရားမဲ့တဲ့ချင်းချောင်းမှုတွေကိုအတူတကွအရင်ဆိုင်နေရကြောင်းပြုံယန်းဆိုးရရဲ့နျူကလ িয়ার နဲ့ဖဲထင်းတုံးကြီးအစီအစဉ်တွေနဲ့ပတ်သက်ပြီးတုတ်ပြန်ဖို့ဆုံးဖြတ်ချက်တစ်ခုလိုအပ်နေပါလေလို့လည်းထရန့်ကဆက်လက်ပြောကြားခဲ့ပါတယ်။မြောက်ကိုရီးယားပေါ်ဆေးရည်တီးခန့်လာခဲ့တဲ့နီလန်ဟာနှစ်ပေါင်းမနည်းတော့ကြောင်းဒါပေမဲ့ဒီနီလန်မအောင်မြင်ကြောင်းဥပဒေလင်းလင်းပြောရပါကတီးခန့်မှုအတိုင်းအတာကုံဆုံးသွားပြီလို့လည်းထရန့်ကဆက်လက်ပြောကြားခဲ့ပါတယ်။မွန်ဂျင်အင်းကတော့မြောက်ကိုရီးယားရဲ့ချင်းချောင်းနေမှုကိစ္စဟာတောင်ကိုရီးယားနဲ့အမေရိကန်နိုင်ငံအကြားအရိကရင်ဆိုင်နေရတဲ့စိန်ခေါ်မှုတစ်ခုဖြစ်ကြောင်းဒီကိစ္စဟာအရိကဖြေရှင်းရမယ့်ထိတ်တန့်ကိစ္စအဖြစ်ဆုံးဖြတ်ချက်ချထားကြောင်းကိုလည်းပြောကြားသွားခဲ့ပါတယ်Thank you everybody. မြောက်ကိုရီးယားရဲ့ချင်းချမှုတွေကြောင့်တောင်ကိုရီးယားနိုင်ငံအတွင်းလက်ရှိမှာအမေရိကန်ရဲ့တအားတုံးကြီးကာကွယ်ရေးစနစ်ကိုဖျက်ချက်ထားပေမဲ့လည်းတရုတ်ဘက်ကကြည်ကြည်ပြတ်ပြတ်ဆက်လက်ကန့်ကွက်မှုတွေပြုလုပ်လာတာကြောင့်အဲ့ဒီတုံးကြီးကာကွယ်ရေးစနစ်တိုးချဲ့ဖျက်ချက်မှုကိုမွန်ဂျင်အင်းကရပ်ဆိုင်းထားခဲ့တယ်လို့လည်း AFP သတင်းတရက်မှာဖော်ပြထားပါတယ်